အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးလည်းမင်္ဂလာပါ Barcelona အသင်းကတော့ဒါသူတို့ရဲ့အိမ်ဝင်မှာ Champion League မှာရှုံးပွဲမရှိတဲ့ပြင်သစ်က Brest အသင်းနဲ့ခံရတယ်ဆိုတော့အဲ့အသင်းကအမှန်တမ်းပြောရင်တော့တော်တော်လေးတော့ကောင်းတယ်ဒီနေ့ Champion League ပြိုင်ပွဲမှာ3ပွဲနိုင်တပွဲတည်ကစားထားပြီးတော့ခြေစွမ်းပြနေတယ် Barcelona ကလည်းဒီ Champion League ပြိုင်ပွဲမှာအဖွဲ့ပွဲမူနာကိုသူတို့တယောက်ထုတ်ခံရလို့ရှုံးသွားပေမဲ့နောက်ပိုင်းပွဲတွေမှာသူတို့ကိုပြည့်ချီပဲတိတ်တာဒါရန်ပွိုင်းကို9ကိုပြက်ဘိုင်ယန်ကိုလည်း4ကိုသွင်းသူပြီးရတဲ့ပွဲစဉ်မှာလည်း9ပြက်သွင်းထားတာဒါဘာဆိုနာဟာတော်တော်လေးကိုယုံကြည်မှုပြန်ရနေတယ်ချန်ပီယံလိမှာအခုဒီပွဲမှာဆိုရင်ဘာဆိုနာအသင်းကလာမီယမားမပါတဲ့အတွက်ကြောင့်ရာဖီညာရဲ့ဒန်နီအိုမိုရဲ့ဖမီလိုပက်ရဲ့အတွင်းနဲ့နောက်ပက်ထရီရဲ့ကက်ဆက်တိုရဲ့ခံစစ်ကတော့တိတ်ပြောင်းလို့မရှိဘူးလေကဘာစီနဲ့ဒါအင်ဒီကိုမာတီနက်စ်ကိုတစ်ဖက်ကဂျယ်ရမ်မာတင်တုံးတယ်ဆိုဘာဆိုနာဟာဒီအမပထမအစောပိုင်းမိနစ်တွေမှာတော့ဒီဘရက်ကိတ်ခံစစ်တောက်ကံမှုကြောင့်သူတို့နည်းနည်းလေးတော့ခက်ခဲကစားနေရတယ်ဒါပေမဲ့တကယ်တမ်း breakthrough ဖြစ်သွားတာကတော့7မိနစ်ပေါ့လေ7မိနစ်မှာဘာဆိုနာပနတီရတယ်အဲ့ပနတီကနေရောဘတ်လေဗန်ဒေါစကီကန်တယ်ဦးဆောင်ကိုတွင်းသွားပြီးတဲ့ချိန်မှာပွဲကတကယ်ကိုအီပယ်ဖြစ်တယ်ဒါပေမဲ့ကျွန်တော်ထင်တာဒီပွဲဒါ tight game ဖြစ်မယ်လို့တွက်ထားပေမဲ့မထင်မှတ်ပေနဲ့နောက်ပိုင်းမှာတော့ shot open အဲ့ဂိုးသွားတဲ့အလုံးကလေဗန်ဒေါစကီရဲ့ပနတီကသူ့ရဲ့ champion league ပြိုင်ပွဲရဲ့တွင်ကိုတရားမြောက်ပြည့်သွားတဲ့ပွဲပဲ။တမိုင်းတစ်ချောင်းမှာ UEFA Champions League ပြိုင်ပွဲမှာတွင်ကိုတရားနဲ့အထက်တွင်းနိုင်တဲ့ကစားသမားက Cristiano Ronaldo နဲ့ဒါ Leo Messi နှစ်ယောက်ပဲရှိတာ။အဲ့အချိန်မှာ Lewandowski ကအိုက်ခူဒေးရဲ့စီးနဲ့ကိုဝင်သွားခဲ့ပြီးတော့ဒါသူ့ရဲ့တွင်ကိုတရားဒါပြီးခဲ့တဲ့ပွဲစဉ်တွေကသူနှစ်ကိုတွင်းသေးတယ် Hansi Flick ကသူ့ကိုထုတ်လေလိုက်လို့အတော့တော့ပြောသေးတယ် Hansi Flick သူ့ကိုလဲလိုက်တဲ့အတွက်ကြောင့်သူကိုမရခဲ့ဘူးလို့သူပြောခဲ့သေးတယ်။ဒါပေမဲ့အခုလောလောဆယ်မှာ Lewandowski ကဒီနေ့ Champions League ပြိုင်ပွဲမှာပထမ5ဂိုးသွင်းရကနေအခုနောက်ထပ်2ဂိုးသွင်းတယ်။ဒီပွဲမှာ2ဂိုးသွင်းလို့သူ9ဂိုးတောင်ရသွားတယ်။ Barcelona အသင်းကထုံးစံနိုင်ပါလေ။ဒီပွဲအတွင်းမှာ Penalty ကတော့ဒါ Lewandowski ကပထမ Penalty တစ်ခုသွင်းတယ်။နောက်66မိနစ်မှာ Jerome Martin ပြေးလာကနေ Tony Awoko ကနောက်ထပ်တစ်ခုထပ်သွင်းပြီးတော့မှာပွဲပြီးကနေမှာ Alejandro Baldi ပြေးတဲ့အလုံးကနေ Lewandowski တစ်ခုသွင်းတယ်။3-0ဖြစ်တယ်တော့ဒီနီးပြတော့ဒါဘယ်လိုပြောမလဲဆိုတော့တကယ်ကိုဂါဗီကိုပြီးရတဲ့ပွဲစဉ်မှာသူတို့ဆယ်တန်တဲ့ပုံမှာတုံးပေမဲ့ဂါဗီကိုအမြဲတမ်းစိတ်ဖြစ်ထားတယ်ပွဲတိုင်းမတုံးဘူးအပိုင်းလေးတွေပဲတုံးတဲ့ချိန်မှာဒါသူတို့လုံလောက်တဲ့ twin goal ရေးတွက်ရလာတဲ့အချိန်မှာသူတို့အပြောင်းနဲ့စလို့တော့ပေါ့လေဒါနှစ် goal လဲ twin ပြီးရော Danny Omo ကိုထုတ်ပြီးတော့ဂါဗီနဲ့လဲတယ်ပြီးတော့မှ Baldi က Jerome Martin ညမှာဝင်တယ် Fermin Lopez ညမှာ Pablo Torre ဝင်လာပြီးတော့68ကြာမှာ Frankie De Jong ဒါ De Jong ကတိုင်းပြောကျွန်တော်ဟိုတနေ့တဲ့စင်တာပွဲနဲ့သိပ်မကြက် Real Madrid နဲ့ပွဲမှာတော့ De Jong ကောင်းလာမှာပဲစင်တာနဲ့ပွဲမှာ De Jong တော်တော်လေးအားနေတယ်အားကြောင့်လေကိုယ်လည်းပြူသွားတာသူဝင်လာတဲ့အချိန်မှာကိုယ်လည်းတော်တော်လေးပြူဆဲသွားလို့ Casado ထောက်ခံတာလည်းပါတယ်ဒါပေမဲ့ဒီပွဲမှာတော့ Barcelona အဆုံးသတ်မှာ Robert Lewandowski နှစ်ကိုးသွင်းပြီးတော့ Dani Alves တကူ Omo ကလည်း Barcelona အတွက်တကယ်အားကိုးရတယ်အခု Lewandowski ကအခုလက်ရှိမှာဒါဘယ်လိုပြောမလဲဆိုတော့ Barcelona အတွက်တကယ်ကိုစွမ်းဆောင်ရည်ကောင်းပြပြီးတော့ကိုပြတဲ့ Barcelona ဟာပြီးခဲ့တဲ့ဒါကျွန်တော်တို့ပွဲစဉ်ပေါ့လေဒါပြီးခဲ့တဲ့ပွဲစဉ်ကလည်း Salzburg Rasta Bakery ကို5ဂိုးသွင်းတယ် Bayern ကိုဒါ5ဂိုး Bayern ကို4ဂိုးသွင်းတယ်ပြီးတော့မှအခုထပ်ပြီးတော့ဒါ Brest ကို3ဂိုးထပ်သွင်းပြီးတော့ဒါသူတို့အခုလက်ရှိမှာပါဆိုတာဟာနောက်ထပ် performance အကောင်းဆုံးထပ်ပြခဲ့ပြီးတော့သူတို့နိုင်ပွဲထပ်ယူထားတယ်ခုလောလောဆယ်နေတာတော့ FC Barcelona အသင်းကအခု Young Point ကို5ဂိုး Brest ကို3ဂိုး Rasta Bakery ကိုဒါဒီ5ဂိုးနဲ့အခုဟိုတနေ့ကကစားခဲ့တဲ့ဒီပွဲစဉ်မှာပေါ့လေဒါထပ်ပြီးတော့သူဘိုင်ယန်ကို၄ခုဆိုတိုက်စစ်ကတော့ share ဖြစ်နေအခုတော့ဆင်မှာဆိုတော့အခုလောဆယ်မှာ Robert Lewandowski နဲ့ Barcelona ကတော့အခုလောလောဆယ်မှတ်တမ်းရ Champions League တမိုင်းမှာ3ရောင်းမြောက်တွင်းကိုတရားပြည်တဲ့ကစားသမားဖြစ် Lewandowski မှတ်တမ်းဝင်နေနောက် Barcelona အသင်းကိုရောက်လာပြီးတဲ့အချိန်မှာစုစုပေါင်းတွင်းကိုသူ80ထိတွင်းနေဒါတော်တော်ကောင်းတဲ့မှတ်တမ်းဖြစ်တဲ့30သူစားရတဲ့အချိန်34ချို့ချို့35ထဲမှာပြီးတော့မှ2024ခုနှစ်မှာသူ့ရဲ့တွင်းကိုကတွင်းကို40ထိရှိတယ်နောက်ဒီအစီမှာဥရောပချန်ပီယံလိပြိုင်ပွဲမှာထောက်ကူဆိုနဲ့ခုနှစ်ခုသွင်းထားလို့ဒီနေ့ရာသီပြိုင်ပွဲစုံမှာဒါအခုစောစောတည်းမှာနိုဝင်ဘာပဲနိုဝင်ဘာလောက်ကုန်ပဲရှိဦးမယ်လေဝန်ဒေါစကီက22ခုသွင်းထားပြီးတော့မှာအခုချန်ပီယံလိပြိုင်ပွဲမှာသူကတိုးတယ်ခုနှစ်ခုဆိုတော့သူ့ရဲ့သွင်းကဘာဆိုရီဘာဆိုနာအတွက်82ခုသွင်းတယ်ဒါချန်ပီယံလိမှာ101ခုသွင်းခဲ့တယ်ဒါလေဝန်ဒေါစကီဘာဆိုနာကတော့အခုနိုင်ပွဲရတဲ့ကြောင့်အခုလောလောဆယ်ဆိုဖာရတော့Inter Milan ပြီးတဲ့အချိန်မှာဒုတိယပေါ့လေသူတို့က Liverpool ကတပွဲယော့ထားမယ်မှာ Barcelona ကို different ကြောင့် Barcelona ရဲ့ twin goal က18ခုသွင်းထားပြီးတော့5ခုပြန်ပေးထားပြီးတော့ Robert Lewandowski ကတော့တကယ်ကို on fire La Liga မှာ15ခုနဲ့ top goal ဆိုတာ Champions League မှာ9ခုနဲ့ top goal နဲ့
ထောက်ကူဆိုတာဖြစ်ပြီးတော့ဒါတကယ်ကိုဘာဆိုနာကနောက်ထပ်နိုင်ပွဲရလို့ရှုံးပွဲမရှိသေးတဲ့ပြင်သစ်ကလပ်ဘရက်ကိုဒါပထမဆုံးရှုံးပွဲတွေ့ဆွာစေခဲ့တယ်ပါအားလုံးကျေးဇူးတင်ပါတယ်